တခါတော့ကနင်းစီပန်းတွေကိုအရန်ကြိုက်တတ်တဲ့ကောင်မလေးတယောက်ရှိခဲ့တယ်။နင်းစီပန်းကိုကြိုက်လွန်းလို့သူ့ကိုချင်းကပ်လာတဲ့ယောက်ျားမှန်သမျှကိုနင်းစီပန်းနဲ့ပတ်သက်တဲ့ပုံစံတွေဘေရီတွေနဲ့ခေါင်းရှုပ်စီခဲ့တဲ့သူပေါ့။အဲဒီကောင်မလေးဟာတိတ်ကိုချစ်စရာကောင်းပြီးအရန်ကိုနူးညံ့သိမ်မွေ့တဲ့မိန်းကလေးတယောက်ပေါ့ဗျာ။တကယ်ဆိုရင်တော့ဒီကားလေးကအချစ်ကားလေးတကားဖြစ်နေတာပေါ့နော်။ဒါမဲ့အခုကြတော့15မိနစ်အတွင်းရအောင်မလာနိုင်ဘူးဆိုရင်တော့ကျွန်မဖွင့်ပြောမယ့်အခွင့်ရင်ရှိမှမရှိတော့ဘူးနော်။ချက်ချက်တဲဆိုရင်15ရက်အတွင်းနှိစီပန်း5ပွဲပို့ပေးရမယ်။ဟာဘုံမဆန်လိုက်တာဗျာ။ချမမဟုတ်ဘူး။ချမအဖေ။အဲ့ဒါမျိုးတွေကရုပ်ရှင်တွေဗီဒီယိုတွေထဲမှာရှိတာတွေကွာ။လူမင်းကအိမ်မှာကြောက်နေလို့နှိစီပန်းပေးတဲ့ကမင်းအကျော်ဘုရားနောက်ကလိုက်ကြည့်လို့ဖြစ်တယ်။အော်မာရီရှောင်းပြောနေရမှမပြောနောက်ဆက်တယ်ဆိုဒီမကြီး။ဟဲ့တတာဘိုင်ဘိုင်။အဲဒီရောခဲ့ရပါခန့်ဟဲ့ဟဲ့ဟဲ့တတာဟဲ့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